ရခိုင်တိုင်းရင်းသားများတိုးတက်ရေးပါတီ INDB ရဲ့တောင်ကုန်းမြို့နယ်ရုံခန်းဆိုင်မုတ်တင်ပွဲအခမ်းအနားကိုဇန်နဝါရီလ29ရက်နေ့ကတောင်ကုန်းမြို့နယ်ဂူဒါရက်ကွက်မှာကျင်းပပြုလုပ်ခဲ့ပါတယ်ဒီခန္ဓာကိုရခိုင်ပြည်နယ်မြို့နယ်အသီးသီးကရခိုင်တိုင်းရင်းသားများတိုးတက်ရေးပါတီဖွဲ့ဝင်တွေနဲ့စိတ်ပါဝင်စားတဲ့ရခိုင်တိုင်းရင်းသားအယောက်300လောက်တက်ရောက်ခဲ့ကြပါတယ်။အခမ်းအနားမှာရခိုင်ရိုးရာစီတော်တွေကိုတီးခတ်ခဲ့ကြပြီးရခိုင်သေးသချင်းတွေကိုလည်းတီးဆိုဖျော်ဖြေခဲ့ကြပါတယ်တောင်ကုန်းမြို့နယ်ရခိုင်တိုင်းရင်းသားများတိုးတက်ရေးပါတီဥက္ကဋ္ဌဦးမြင့်ရွှေမောင်ကဒီမိုကရေစီဆိုဒီမှာပြည်သူလူထုကတင်မြှောက်လိုက်တဲ့အစိုးရကကိုယ့်ကိုပြန်ပြီးအုပ်ချုပ်တဲ့စနစ်ဖြစ်ကြောင်းစသည့်အချက်တွေကိုသူ့ရဲ့မိခုံးမှထည့်သွင်းပြောကြားခဲ့ပါတယ်။ကျွန်တော်တို့ဒီခန္ဓာကိုယ်ကျောက်လာတဲ့ပုံကတည်းကအရေးဖြစ်မှာဒီမိုကရေစီဆိုတာနဲ့တိုးတက်ဖို့ဖြစ်ဆိုတာကိုလူရှင်းဖို့ကျွန်တော်နားလည်ပါရတယ်။ဒီမိုကရေစီဆိုတာကြားလို့ဆိုတာကျွန်တော်ကအထင်ကြီးတွေ့နေတာတော့မလိုရဒီလိုပြည်သူ့ဆိုတာဒီလိုပဲကျွန်တော်တို့ဒီဆိုတာကိုယ့်ကိုယ်ကိုပြန်အုပ်ချုပ်ပြီးစနစ်ဆိုတာကိုဒီလိုတိကျတတ်ပါတယ်။ကျွန်တော်ဒီလိုပြည်သူ့လို့ဆိုတာကဒီမိုကရေစီဆမ်းဖို့အဲတည်ထောင်ရေးလို့ဒီမိုကရေစီကြားချက်မှာကြားပါတယ်။ဒီမိုကရေစီကြားပြလို့ပါရဲ့အမှန်လေးစိတ်မှာဖို့လို့ပါရဲ့။ပါတီဗဟိုအလုံးမှုဆောင်ဝင်တဦးဖြစ်တဲ့ဦးတင်ဝင်းကလည်းဘင်္ဂလားပင်လယ်ဩကပေးတဲ့စိုးမွေတွေကိုရခိုင်ပြည်သူလူထုတွေကခါးစည်းခံခဲ့ရပြီးဒီပင်လယ်ကပေးတဲ့ကောင်းမွေတွေကိုမှရခိုင်ပြည်သူလူထုကမခံစားရရင်ဒါကတဘာဝမကျတဲ့ကိစ္စဖြစ်ကြောင်းတယောက်လာသူတွေကိုရှင်းလင်းပြောကြားခဲ့ပါတယ်။ဘာဝအန္တရာယ်ကြီးမုန်တိုင်းလို့ဆူနာမီလို့ရောကျွန်တော်တို့ဘဝကနေပြီးဒီပေါင်းတော်ကြီးကျွန်တော်ရခိုင်ရာကြီးဒီတဘာဝဘင်္ဂလားပင်လယ်ဩကပြီးဒုက္ခဒုက္ခကိုကျွန်တော်ခံစားရပါလေ။ဒီတော့ဘင်္ဂလားပင်လယ်ဟိုကရရှိတယ်ကျွန်တော်တို့ဇေယဇာတာကျွန်တော်တို့ပိုင်ဆိုင်ကွာထိုက်တဲ့ကဘာဝတန်ဝေးကိုဒုက္ခချမ်းသာကိုမရဆိုရတော့တော်တော်ကဘာဝမကျတဲ့ကိစ္စလို့ကျွန်တော်ဒီပြိဿကိုတာပါချပါတယ်ရခိုင်တိုင်းရင်းသားများတိုးတက်ရေးပါတီကိုဒေါက်တာဦးအေးမောင်ဦးဆောင်တဲ့ဗဟိုလုံးမှုဆောင်18ဦးဖြင့်ဖွဲ့စည်းခဲ့တာဖြစ်ပြီး2010ရွေးကောက်ပွဲမှာအမှတ်235ဦးအနိုင်ရရှိထားတဲ့ပါတီလည်းဖြစ်ပါတယ်ခင်ဗျာ။